ကျွန်တော်နေလိုက်လိုက်ကြရုံကျွန်တော်ပြည်သက်တွေတော်များလည်းသိပါတယ်ဆိုတော့ဟိုအချိန်အကြောင်းမေးတဲ့အခါမှာကျွန်တော်ဖြည့်စရာမလိုအောင်ကျွန်တော်မိုက်ထဲမှာမြင်နိုင်ပါတယ်လို့ပြောလိုပါတယ်ဟုတ်ကဲ့ပါအမေချစ်ချစ်တယ်ဟုတ်ကျွန်တော်ဒီမန်တာတွေဟာလေးရှိပါတယ်ဆိုတော့အိခါကြာရင်တော့ကျွန်တော်ခုနပြောသူမျိုးပေါ့နော်အရင်ကဗျူရပြစ်လာမှာချစ်တယ်လေချစ်တယ်ဟုတ်ဒါပါပဲဟုတ်ကျွန်တော်
ော့ပြောတာပါဟိုဘယ်လိုပြောမလဲဟိုကျွန်တော်လက်ရှိဟိုနေရထိုင်ရတာအဆင်ပြေတယ်ကျွန်တော်စိတ်ချမ်းသာတယ်ကျွန်တော်ပျော်တယ်ဝမ်းသာတယ်နောက်ပြီးတော့ကျွန်တော်လုံခြုံတယ်လို့ခံစားရတယ်ဒါကျွန်တော်လက်ရှိဖြစ်တဲ့ဟာပါဆိုတော့ဟိုအရင်အားဟာရဲအခုဟာရဲလို့ကျွန်တော်နှိုင်းရှင်းတာလုံးဝမဟုတ်ပါဘူးလောလောဆယ်မှာကျွန်တော်ခံစားနေတယ်ပျော်ရှင်တယ်ဒီတော့လည်းကျွန်တော်နေရတာခုနပြောသလိုပါဗာလဲဘလိုလူကဘာဖြစ်နေလဲခုနပြောဟိုကိုပြောပြောအေးအေးအေးအဲ့လူကြီးဖြစ်နေတာဖြစ်ပါလိမ့်မယ်ဟုတ်ပေါ့အဲ့ဒါကြတော့လေကျွန်တော်ပေါ့နော်ဟိုဟာဟိုအချိန်မှလည်းတခါမေးတော့ဖြေပါတယ်တင်းတော်တဲ့ဟိုအချိန်တခုနောက်ပြီးတော့ကျွန်တော်တို့ဟိုအကုန်လုံးပေါ့နော်ပြည့်တဲ့ကိုဘယ်သူလဲဆိုတာကျွန်တော်ရဲ့ပြည့်တဲ့ကိုဘယ်သူလဲဆိုတာဟိုထုတ်ပြောဖို့အတွက်ကျွန်တော်တို့ဘက်ကအဆင်ပြေပြီအဲ့လိုမျိုးအကုန်လုံးကဖြစ်တဲ့အချိန်ကြာရင်အားလုံးအသိပေးမှဖြစ်ပါတယ်ဘယ်လိုထင်လို့လဲအမှန်တရားတခုလို့ထင်တာပဲအဲ့တဘောပေါ့ဟုတ်ကဲ့ပါဩဟာမျက်စိမနှောက်ကြပါနဲ့လို့ကျွန်တော်အခုအလုပ်ကိုကောင်းမွန်မွန်နော်အကောင်းဆုံးဖြောင်းကြိုးစားပါမယ်အဲနောက်ပြီးတော့ကျွန်တော်ပြည်သက်တွေကျွန်တော်အားပေးရတော့လည်းအရင်ကျေးဇူးတင်ပါတယ်ကျွန်တော်စိတ်ချမ်းသာပါတယ်အားလုံးဟုတ်